မင်္ဂလာပါရှင်ဇမနီအန်တာတိန်မန့်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်ကြောင်းလေးကတော့မွန်ပြည်နယ်ရှိကူများထဲမှာအကြီးဆုံးနဲ့အရှိဆုံးဖြစ်တဲ့ဖားပေါင်ကူအကြောင်းပဲဖြစ်ပါတယ်ဖားပေါင်ကူမှာအရန်ကိုလှပတဲ့ကြောက်ဆက်ပန်းဆွဲများရှိနေသောသဘာဝထုံးကြကူကြီးဖြစ်ပြီးလူတို့ကပြုပြင်မှုမလုပ်ရသေးတဲ့သဘာဝအတိုင်းအရင်ဆန်စွာလှပလျက်ရှိနေသေးတဲ့နေရာအမြောင်များရှိနေသေးတာကလည်းစိတ်ဝင်စားစရာကောင်းလာပါတယ်ဒါကြောင့်မွန်ပြည်နယ်ကြိမ်မြို့မြို့ကိုရောက်ခဲ့ရင်မဖြစ်မနေသွားရောက်တဲ့ဖားပေါင်ကူအကြောင်းဗီဒီယိုလေးကိုအဆုံးအထိကြည့်ရှုဖို့အကြံပေးပါရစေရှင်ဖားပေါင်ကူဟာကြိုင်မြောမြို့နယ်ဝါပြန်ကုန်းကျေးရွာရဲ့အနောက်တောင်ဘက်တမိုင်နှစ်ဖားလုံးခန့်အကွာမှာတည်ရှိပါတယ်။ကြိုင်မြောမြို့ဆိုတာကတော့မွန်ပြည်နယ်မော်လမြိုင်ခရိုင်တွင်ပါဝင်တဲ့ရုံးဆိုင်ရာမြို့ဖြစ်ပြီးမော်လမြိုင်မြို့အရှိတောင်ဘက်အတရံမြစ်ကန်းတဖူးပေါ်မှာတည်ရှိပါတယ်။ကြိုင်မြောကိုမောဘာသာဖြင့်အတိတ်ပဲမှာထင်ရှားသောဖျားရှိသည့်မြို့ဖြစ်ပါတယ်။ဒီထေရှားတော်ဖျားဆိုတာကကြိုင်မြောမြို့ရှိမွန်ပြည်မာကြီးရှင်စောပူပြုပြင်မွမ်းမံတည်ထားခဲ့သောဘုံတရံထူးခြားတဲ့ခြေထောက်တော်တွဲလျားရှာကြိုင်မြောစုတောင်းပြည့်ဖျားကြီးဖြစ်ပါတယ်။ဒီဖျားကြီးရဲ့သမိုင်းကိုတော့ကျမတို့ဇာမဏီကနေတင်ဆက်ထားပြီးဖြစ်ပါတယ်ရှင်။ကြိုင်မြောမြို့မှာဒီလိုရှင်ဟောင်းသမိုင်းဝင်ဖျားအပြင်အလွန်လှပတဲ့ထုံးကြောက်ကူများစွာလည်းရှိပါတယ်။ဒီကူတွေထဲမှာမှဖားပေါင်ကူဟာအကြီးဆုံးနဲ့အရှိဆုံးဖြစ်ပါတယ်။ဖားပေါင်ကူကမှဖျားစင်းတူရုပ်ပွားတော်များရှိပေမဲ့ဂူအစိအပိုင်းအတော်များများ90ရာခိုင်နှုန်းခန့်ဟာတဘာဝအရင်အတိုင်းရှိနေပါတယ်ဒီဂူအဝမှာရှေးဟောင်းဖျားဇင်းဒီတွေအပြင်ကျေဝန်းနဲ့ဂူကြီးရဲ့အတွင်းပိုင်းမှာလည်းလင်းတို့ပေါင်းတန်းချီနေထိုင်ကြပြီးတခြားဇီဝမျိုးကွက်တက်တော်များစွာလည်းရှိနေပါတယ်ဖားပေါင်တောင်ဧရိယာဖားပေါင်တောင်ဧရိယာ 466.8 ဧကနဲ့တာသနာမြေ 17.43 ဧကကိုတယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကတဘာဝကျိုးဝိုင်းအဖြစ်သတ်မှတ်ပေးထားပြီးဖားပေါင်ကူရှိရာဖားပေါင်တောင်ဟာတောင်ဘက်မှမြောက်ဘက်သို့စီးဆင်းနေတဲ့အတရံမြစ်နဲ့ကပ်ရှင်လျက်တောင်မြောက်3မိုင်ခန့်ရှိလျားပါတယ်ဒီဒေသအနီးတဝိုင်းမှကရင်နဲ့မူလူမျိုးတို့ဟာတကူးလာပွဲတော်ဆိုရင်အဝေးကနေပြန်လာကြကဖားပေါင်ကူမဖျားဖူးရင်နှစ်သိမ့်အတွက်အလုတ်အကိုက်စည်းပွားရေးအဆင်ပြေဖို့လာရောက်ဆူတောင်းလေရှိပါတယ်။ဂူရဲကိုဝင်ရောက်မယ်ဆိုရင်တော့ဂူအတွင်းပိုင်းဟာမှောင်မဲနေပြီးနုံနွေနဲ့ဆွဆွနေတတ်ကမိုးရသီမှာတော့ရေးရှိတဲ့ဂူမျိုးဖြစ်ပါတယ်။ဂူအများကြီးစုနေတဲ့ဂူလည်းဖြစ်တာကြောင့်တေးချမလိလာရသေးတဲ့ဂူပေါင်များရှိနေကလမ်းပြောင်နိုင်လို့မီးထိုးသွားရင်လိုအပ်ပြီးနေကျွဲနဲ့လမ်းပြကိုလည်းခေါ်ဆောင်သွားတင်ပါတယ်။ဂူကို၅ပိုင်းပိုင်းထားပြီးပကန်းဂူ၊နန်းတော်ဂူ၊ဟင်းတာဂူ၅ကူနဲ့ဇောကြီးကူတို့ဖြစ်ပါတယ်။ပကံကူနဲ့နန်းတော်ကူကိုလှေကားနဲ့ပေး20လောက်တက်ရပြီးဟင်းသာကူကိုတော့ကြောက်တုံးຫນွေပေါ်အတက်ဆင်းလို့သွားရကငါးကူကတော့အရှိဆုံးအကြီးဆုံးဖြစ်ပါတယ်။အဝင်းစင်းတူရဲ့အနောက်ကလှိုင်းကူကြီးဟာပေတရန်နိဗာမြင်မားကကြောက်သားနေရများမှာကျွေလိုပြောင်းလဲနေပါတယ်။နှစ်တန်းချီကလေးကတရှိခဲ့တာလည်းဖြစ်နိုင်တယ်လို့ခန့်မှန်းကြကနှစ်တန်းချီကလေးကတရှိခဲ့တာလည်းဖြစ်နိုင်တယ်လို့ခန့်မှန်းကြသောဖားပေါင်ထုံးကြောက်လှိုင်းကိုယ်ရဲကကြောက်ဆက်မိုးမျောများကြောက်နေရံများကြောက်မျက်နှာချက်များဟာအလွန်လှပပြီးအိမ်မက်ဆန်ဆန်နေရာတစ်ခုလိုသဘာဝအတိုင်းဖြစ်ပေါ်နေတာဖြစ်ပါတယ်တဖက်ပိတ်ကူမဟုတ်ပဲဝင်းပေါက်ထွက်ပေါက်ရှိတဲ့ကူဖြစ်ခါဖားပေါင်ကူရှိရာဖားပေါင်တောင်အနီးတစ်ဝိုက်မှသဘာဝအတိုင်းရှိနေစေတစ်ပင်တစ်တော်များကိုလည်းတွေ့မြင်ခံစားနိုင်ပါတယ်ကြိမ်မြောမျိုးဖားပေါင်ကူဟာတဘာဝအလှတရားများကိုရင်းသက်ရှုမောပွဲခန်းစားနိုင်ရန်တွားရောက်လဲပတ်တဲ့နေရာတစ်ခုဖြစ်ကြောင်းတင်ဆက်လိုက်ရပါတယ်ရှင်။ဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့မြမဆွေဆုံးချင်းအတွဲနှစ်နဲ့ကြိမ်မြောမျိုးတမိုင်းကြောင်ပါအချက်လက်များကိုကိုးကားတင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်။နောက်ထပ်လဲတမိုင်းဝင်အကြောင်းအရာများနဲ့ဘဟုတုတရစရာများကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ page ကို like and share လေးလုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။